မြန်မာနိုင်ငံချင်းတွေကိုအစဉ်တစိုက်အားပေးနားဆင်နေကြတော့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမ္မရာဇလန်းကောင်းလေးတွေကိုနေစီရွေးချယ်တိဆက်ပေးနေပါတယ်။ဒီကနေ့မှလည်းပရိသတ်တွေနားဆင်မှုအတွက်စာရေးဆရာပီပီမန္တလေးရေးသားထားတဲ့တဆေခေါ်ခေါလောင်းဇလန်းအပိုင်း7ကိုတင်ဆက်ပြီးသွားတော့မှာဖြစ်ပါတယ်။ဒီလောက်အစွတ်ထက်မြက်တဲ့အစီအင်ကိုမာယာဘာလို့အစကတည်းကအသုံးမပြုတာလဲမာယာ။မခဟာဆေးဖြူနဲ့ဂါရာစာရေးသားအသက်တွင်းထားတဲ့စာရွက်အနေရောက်တစ်ခုကိုကြိုင်ကြည့်ရင်မာယာကိုအခုလိုပဲမေးလိုက်ပါတယ်။မာယာကသူ့မရဲ့နတ်ဆရာလွယ်အိတ်ထဲကမှလက်ကျန်အနေရောက်အစင်စာရွက်6ရွက်ကိုထုတ်ယူပြသလိုက်ရင်ဒီစာရွက်အနေကစာရွက်ဝါလို့ချက်ချင်းအသက်တွင်းလို့ရတာမဟုတ်ဘူးအခုရဲ့စာရွက်နေအစင်ရဖို့ဆို49ရက်တိတိမင်းတို့အစားအစာတွေစားပြီးအထိတ်ထဝင်ရတယ်လေအဲ့ဒီအချိန်ကာလတစ်ခုလုံးမာယာကနတ်ပြားထံမှာတရက်ကိုအနည်းဆုံး18နာရီကြာအောင်လို့ဝတ်တော်ဆူတောင်းရတယ်နတ်ပြားရဲ့တကူတော်ကိုချီးမွှမ်းရတယ်ကောင်းကြီးပေးရတယ်အရန်ပြန်မှန်းတာပေါ့ကိုရဲ့အထိတ်ထံပြီးသွားရင်မာယာရက်တစ်ပတ်လောက်ကိုအနားယူအပြည့်မွေးရတယ်အကိုပြီးတော့မာယာရဲ့ပလာတဲ့အစီရင်ဆက်ရွက်ကတရွာလုံးဝင်းငေါဖို့မလောက်ငါဘူးလေအရေးပေါ်သုံးဖို့လောက်ပဲပါလာတာအဲ့ဒါကြောင့်ဖြစ်နိုင်တော့မာယာနမိတ်ဖတ်တောင်မောကိုခဏပြန့်ချင်တဲ့အကိုအဖိုးပေးတဲ့ဂျစ်ပစီလူမျိုးစုရဲ့နတ်ပြောင်းလို့ရွာဆိုတဲ့စာအုပ်ကိုလည်းမာယာဖတ်ကြည့်ချင်တယ်အဲ့ဒီစာအုပ်ကမာယာတို့လူမျိုးစုရဲ့လှုပ်ဝက်နေတဲ့ပညာရပ်တွေကိုသိသိထားခဲ့တာတဲ့အကိုအိုးမာယာတယောက်တည်းတော့အကိုပြန်မလို့နိုင်ပါဘူးမာယာကနမိတ်ဖတ်တောင်မောကိုပြောင်းလာမယ်ဆိုရင်အကိုလည်းအတူလိုက်မှာပေါ့ဘယ်ဖြစ်မှလဲအကိုရဲ့ရွာရဲ့အုတ်ချိုရေးပိုင်းကိုအကိုကတောင်ဝင်ယူထားရတာလေအကိုမရှိတော့ရွာမှာတခုခုဖြစ်သွားရင်ဘယ်နဲ့လို့မတော့မာယာတယောက်တည်းပြန်ပြီးပါလေအကိုရွာမှာပဲနေခဲ့ပါနော်ရွာရဲ့ကာကွယ်ရေးခေါင်းဆောင်ဖြစ်တဲ့သူ့ထက်တောင်စိုးရင်ပူပန်နေတတ်တဲ့မာယာကိုမာခမချစ်မရေးဖြစ်ကတင်းကျပ်စွာဖတ်ထားလာမိပါလေမာယာလည်းအခုအခါမှာနတ်ဆရာမအဖြစ်မဟုတ်ပဲတာမန်မမပြိုလေးတယောက်ကသူမရဲ့ချစ်သူရင်ဝင်နဲ့ကြည်နူးသလိုကြည်နူးနေရပါတယ်။မခါဟာပိတ်ထားတဲ့ချက်နှကားကိုတစ်ချက်ကြည့်လိုက်ပြီးသူ့ရဲ့ရင်ဝင်နဲ့ရမာယာရဲ့ဥကောင်းကိုမော့စေလိုက်တယ်။အဲနောက်မှာတော့မခါဟာမာယာရဲ့နူထွေးတဲ့နှက်ခမ်းလေးကိုချစ်မြတ်နိုးစွာနမ်းလိုက်မိပါတယ်။အခုအခါမှာတော့အိုင်ရဲ့အိမ်ပေါ်မှာမခါနဲ့ဇိုနာနှစ်ယောက်ထဲသာရှိနေတယ်နီလန်းကသူ့မရဲ့အင်စီကိုခဏပြင်ကျင်နေဆိုလို့ဇိုနာကိုလာလိုက်ပို့ပြီးတယ်။မာရင်နဲ့ပိုးတာလဲသူတို့ရဲ့အသီးသီးစီကိုပြန်သွားခဲ့ကြပြီ။အာကြီးအာကြီးလည်းမရှိအာကြီးကသူ့မရဲ့အကိုမန်ခါနဲ့မာယာလွတ်လပ်စွာနေနိုင်မှုအတွက်ရေချိုးစိတ်ကိုအဖော်ရီကိုခေါ်ပြီးဆင်းသွားခဲ့တယ်။အတော်နဲ့ပေါ်လောက်အောင်မှမဟုတ်အဝတ်ဟောင်းနဲ့တပုံးတပီးယူငင်သွားကြတယ်။အဲ့ဒီအဝတ်တွေကိုရှော့ဖို့နေလိုက်ရအောင်မယ်။အဝတ်တွေချမှတ်တာပြန်ခဲ့မယ်လို့အကိုဖြစ်သူမန်ခါကိုအတိတ်ပဲပါပါကြည့်မှသွားလေတယ်။ဝေးအကိုမန်ခါငါအပြည့်နောက်ကြမှာမို့ခြံတကားပိတ်သွားတယ်ဟိ။ရောင်းမနဲ့ချစ်ချစ်ခက်ခဲနေနော်။ရန်တက်မနေကြနဲ့အောင်။အခုအခါမှာတော့မန်ခါနဲ့မာယာချစ်သူဖြစ်နေကြတာ哦။အာရီနဲ့တငယ်ချင်းမတို့ရဲ့သတင်းဖြတ်မှုကြောင့်တရွာလုံးနှီးပါတီးကုန်ကြပြီ။မန်ခါနဲ့မာယာကိုအားလုံးကသဘောတူကြတယ်။သူတို့စိတ်ထဲဒီလိုပဲဖြစ်စေချင်တာမာယာကိုမင်းကလေးမှန်စသည့်ကလေးကားလို့ဆိုကြတယ်ရွာလူကြီးကလည်းလူညိုချုံမဟုတ်လားအဲ့တော့မာယာလိုဖြူဖြူချော့ချော့ကောင်းမလေးနဲ့ပေါင်းဖက်စေချင်ကြတယ်အဓိကတော့ရွာသူရွာသားတွေဟာမာယာကိုအဝတ်ထွက်မသွားစေချင်ကြအောင်သူတို့ရဲ့ရွာလူကြီးနဲ့သာလက်ထပ်ပြီးပါကမာယာဘယ်ကူမှသွားနိုင်မှာမဟုတ်ဘူးလို့သိထားကြတယ်အင်းရဲ့အပေါ်ထမှာချစ်သူနီအောင်လွတ်လပ်စွာချစ်ကြည်နူးနေကြတယ်။ချစ်စကားတွေကယုတ်ကရင်ပြောမဆုံးနိုင်အောင်ရှိနေကြတယ်။အဲဒီလိုအိမ်ရှိမှနေကြပန်းမင်တွေစိုက်ထားကြတယ်။နေကြပန်းကတော့နေရောင်ရှိရာစီကိုသာအပွင့်အားလေးရှိတယ်။နေရောင်ကြောင့်သာနေကြပန်းဟာပုံမလှပနေတယ်။အခုနေကြပန်းပွင့်လေးဟာနှွေးထွေးတဲ့နေရောင်ကြီးကြောင့်သူ့မရဲ့အလှဆုံးအချိန်ကိုရလုပ်ပြီးမဟုတ်လား။အဲဒီလိုပဲမာယာဟာလည်းနေအောင်နဲ့တူတဲ့မခါရဲ့အချစ်နူးနူးကိုကြုံလင့်နေတယ်။မခါကလည်း
သူရဲ့နှွေးထွေးတဲ့အချက်စိတ်တွေကိုအစွမ်းကုန်လင်းနေတယ်။ဆိုရိုးရှိကဆိုရပြုံးမယ်။ပြပုံကိုမလူးနဲ့အာယုံကိုမကျူးနဲ့။ပြပုံလူးကရတတ်တယ်။အာယုံကျူးကမှတ်တတ်တယ်။နာခါနဲ့မာယာတို့ချစ်သူနှစ်ဦးကလည်းပြပုံနဲ့တူတဲ့အချက်မှလူးလို့ရင်အာယုံကျူးနဲ့မှမိနေကြပြီ။နာခါဟာမာယာသွားလို့တဲ့နမိတ်ဖက်တောင်မကနဖျားအကြောင်းစီကိုဇူးနာနဲ့အတူတူလိုက်ပါပို့ဆောင်ပေးလိုက်တယ်။ သူ့မြပြစ်နေကြပြီဆိုတော့နှစ်ဖြာเจ้าကိုနှစ်ယောက်ထဲသွားရင်မသိတော့ဘူးဟုတ်လား။ရွာရဲရလူတချို့ကကဲရင်ကောလို့မြင်မှစိုးရိမ်ကြလိမ့်တယ်။ဒါကြောင့်မို့လို့လဲဇူးနာကိုလိုက်မလားလို့အဖေကြီးတဲ့အခါဇူးနာကလိုက်ခဲ့မယ်ဆိုလို့သူတို့သုံးယောက်နမိတ်ဖက်တောင်းမစီကိုထွက်လာခဲ့ကြတယ်။ရွာရဲ့တနေ့တာအုတ်ချုပ်ယူပန်းကိုမန်ခါဟာတငယ်ချင်းမုတ်ဆိုးကြောင်မာယင်ကိုလွှတ်အပ်ထားခဲ့တယ်။မ
ဖေပါလူနဲ့ဦးလေးဖြစ်သူဘာစီတို့ဆိုတာကလည်းအရင်ကမုတ်ဆိုးအကြောင်မော်ကြီးတွေဖြစ်ကြတယ်။တမတမတ်ရှိကြတဲ့မုတ်ဆိုးကြီးတွေ။ဒါကြောင့်မလို့လဲမကဟာမိုင်းကိုစိတ်ချယုံကြည်စွာနဲ့လွှတ်အပ်ခဲ့တယ်။မိုင်းကမခါရိုးနဲ့အတူတူလိုက်ပါမယ်ဇိုးနာကို။ဇိုးနာမင်းလိုက်သွားမယ်ဆိုရင်ငါလက်ဆောင်နဲ့ထည့်ပေးလိုက်မယ်။နမိတ်ဖတ်တောက်မော်ကိုလာတက်တက်ဝင်းပလူတွေကိုမင်းလက်ဆန်းပြခဲ့စမ်းမကွာ။မာရင်ပြေးလိုက်တာကရှော်ကျိုးကိုစနစ်ကျစွာတိတ်သေးစွာသုံးမိန်လေးကျစ်ထားတဲ့ရှော်ကျိုးတထုံဖြစ်လေတယ်။ရှော်ကျိုးတထုံကသုံးလခွဲအရှိရှိပြီးတော့ရှော်ကျိုးအပြင်20ကျော်လောက်ပါတယ်။ဟာငါတောက်ကိုင်းထောင်တဲ့အချိန်အဲ့လောက်အများကြီးရမယ်မထင်ဘူးနော်မာရင်။မင်းဟာကအများကြီးဟာမင်းမအစမ်းမနဲ့ဇိုးနာရာမင်းအချင်းကြလေငါတို့ရွာလူကြီးကအစဉ်ပြေလေပဲပေါ့ဟသူတို့ကခုမှချစ်စာကျင်စာလေကွာမင်းအလိုက်သိစမ်းမှာဇိုးနာရလူချင်းကြီးဇိုးနာအခုမှပဲသဘောပေါက်သွားတယ်ဇိုးနာဆိုတာကမော်ဆိုးပညာမှသာတစ်ဖက်ကန့်ခတ်တက်ကြတာစကားအရာမှာတော့အရေးပြလို့အကောင့်ထင်သူမဟုတ်အကောင့်ပြမှအရေးလောက်သာမြင်သူမဟုတ်လားမာရင်ကအဲ့ဒီလိုထည့်ပြောလိမ့်မသဘောကျစွာနဲ့တဟဟရီမောရင်မိုင်းရင်ပေးတဲ့ရှော့ထုံးကိုယူခဲ့လို့ရတယ်။သူတို့တောင်ပေါ်ကိုစပြီးတက်လာတဲ့အချိန်။နေလေစာစာဝီစာအချိန်။နေလေတနားရီခွဲလောက်ရှိပြီ။ဇိုနာဟာအလိုက်တိစွာနဲ့တနတ်ကိုလွယ်ပို့ပြီးရှော့ထုံးကိုပခုံးတစ်ဖက်ပေါ်ထိုင်အရှိရသွားနေတယ်။မာခါနဲ့မာယာကတော့တယောက်ကိုတယောက်ကြည့်စဲကလူရင်းအနောက်ကနေလိုက်လာခဲ့ကြတယ်။ဇိုနာဟာတောင်တက်လက်တဝက်သားသားကိုရောက်တဲ့အခါနှက်ခေါင်းကိုလီလာရအရက်စီကိုမျက်နှာမလို့ဂယုတဆိုင်ရှူသွေးရှူထုတ်လုံးလိုက်တယ်။သိကြတယ်။သူ့ရဲ့တပါအရအခုရတဲ့အနံကဝင်းပလေးမစင်နဲ့ဖြစ်ကြောင်းကောင်းစွာသိနေတယ်။ဝင်းပလေးအောက်စုတစုဟာညဘက်ကျရင်နမိတ်ဖက်တောင်မော့စီကိုနေကြုံလာပုံရတယ်။ဇူနာကောင်းငင်ကနေလုံးကြီးကိုကြည့်လိုက်တော့အချိန်ကနေ့လယ်နှစ်နာရီခွဲလောက်ရှိနေပြီ။သူတို့တောင်မော့ခီးကိုစားတက်လာစဉ်ကนี่แหละตนายคว้ยอะคูตรุล้างช่อลาละกะตนายแค่จำเน่ดิบิโซรอนี่2นายคว้ยสิบิคีก็ตะแว่จ่อซะปิ๋วยะนายแว่จ่อแค่ตอมอโกตะหยาออกเม3นายจ่อจ่อลอมะนะพยาจ้องสีโหย่อมเมโลขั่นมาไหนเนมายะหานะพยาจ้องมาอเน่ไงจาให้ออกเมอะคูคามารอต้อยิตองยิจ่องยอเอียเนี่ยซ้อมหยาตีจ่องยอနေဝင်စောပေလိမ့်မယ်။တောင်စင်းလောင်းကိုအလာတော့ငါလောက်အချိန်ကြာမြင့်စွာမရှောင်လိုက်ရပေမဲ့ဘယ်နည်းနဲ့မစုံအပြန့်ခီးရအမောက်ထုနဲ့ကြုံဆုံရမှာမလွဲမသွေပဲ။အရင်အကာရှိမှလုံကြုံနေဆိုတာစိုးရိုးရှိတယ်။အပြန့်ခီးအတွက်ဘေးစည်းရကအနေနဲ့ဝင်းပလွေလာရလမ်းကြောင်းတွေကိုချိုတင်နေလာပြီးတောက်ကိုင်းထောင်တော်ကိုဇိုးနာဆုံးဖြတ်ချက်ချလိုက်တယ်။မခမင်းမနဲ့ဆရာအောင်နဖျားเจ้าတိလက်ပုတ်ပြလိုက်တော့ငါဘေးစည်းရင်ကသဘောနဲ့အပြန်ခီးလုံးချောအောင်ဝင်းပလွေလမ်းကြောင်းတွေမှာတုတ်ကိုင်းဆင်းချေအောင်မယ်မာယာကဇိုးနာရဲ့စကားအသွာအလာကိုနားထောင်ပြီးဝင်းပလွေအန်နီရဲ့ကိုတောင်ပေါ်မှာနေဘူးသူပြပြသိမြင်လိုက်တယ်ဒါကြောင့်အကိုကဇိုးနာကိုပဲကူရစ်ကျမတယောက်တည်းတောင်ပေါ်ဖျားเจ้าကိုခီးဆက်ရပါတယ်ဝင်းပလွေတွေကနေဘက်ဆိုရင်အန်နီရဲ့မပြုတ်တတ်ဘူးနေခင်တော့အကိုမခါချစ်သူကိုစိတ်မချပေးမဲ့လေ
ချစ်သူပြောနေသည်မှာအကျိုးအကြောင်းသိလျော်နေတာမို့ကောင်းပြီလေအဲ့ဒါဆိုမာယာအကိုတနတ်ကိုယူသွားလိုက်နော်အကိုကဇိုးနာကိုကိုယ့်ရဲ့ကျင်ခဲ့မယ်မာယာတနတ်မပြတ်တတ်ဘူးအကိုရဲ့အကိုပဲယူထားလိုက်ပါမာယာမှာအဖိုးတင်ကြပေးထားလို့လူပြစ်ခတ်နေတက်ကြွမှာတယ်ဒီမှာကြည့်ညီမမှာလူပါတယ်မာယာကသူမရဲ့အိတ်ထဲကလူလူခေါ်တဲ့ထေဝအပေါင်နှစ်ဖက်ပါဝါပလူတစ်ချောင်းကိုထုတ်ပြတယ်ကျူယိုးတာတာအဲ့ဒီဝါပလူတဲကိုအလွန်သေးငယ်တဲ့အစိတ်များထည့်ပြီးလေပြင်းပြင်းနဲ့မှုတ်ထုတ်ပြစ်ခတ်နိုင်တယ်အစိတ်ပြင်းဒေတာအခေါ်တစ်စိတ်ခုအစိတ်သာလူထဝါကစင်ကိုထိမှိုင်တော့မှဖင်ထားလဲကျသွားအောင်အစွတ်ထက်မြက်လေတယ်ဇိုနာကတော့မခေါအနောက်ကနေကြည့်လို့မြင်းမြင်းကပ်နေမိတယ်နုနုနဲ့နဲ့မင်းကလေးတယောက်ကမှရန်ပောက်ကွဲပြည့်အားအလွန်ကြီးတဲ့တနတ်အရှိကြီးကိုပေးနေတာကအမြင်မတော်စင်တော်နဲ့ခလောက်ဆိုသူလိုဖြစ်နေတယ်။အတော်လက်ခတ်တဲ့အကောင်ပဲလို့ဇိုနာကစိတ်ထဲကနေညှိတွားနေတယ်။မာယာကသူ့တို့နှစ်ယောက်ကိုစိတ်ချမဲ့တော့လို့မှားပြီးတောင်းမနှစ်ဖြားချောင်းရှိရာစီကိုခတ်သက်သက်ခီးဆက်သွားခဲ့တယ်။အဲ့ဒီခါကျမှမာခါနဲ့ဇိုနာလည်းအနီးနားကဝါပင်တွေကိုအမဲလိုက်တောင်းရင်နဲ့ခောက်ယူကတောက်ကိုင်းအဖြစ်ရန်တီလောက်ယူကြလေတယ်။မခါနဲ့ဇိုနာဟာနင်းရောက်ခွဲပြီးတော့ဝင်းပလွေလာမယ်ထင်ရတဲ့လမ်းကြောင်းတစ်လျှောက်တောက်ကောင်းတွေကိုထောင်ကြတယ်။တငယ်ချင်းနင်းရောက်တက်ညီလက်ညီနဲ့ပါသမျှလျှော့ကျိုးကုန်တဲ့အထိတောက်ကောင်းတွေကိုပြုတ်လုလိုက်တာ။အားလုံးမှာတောက်ကိုင်း22ခုအထိထောင်လုံးပြီးစီးသွားခဲ့တယ်။အချိန်ကနေ့လယ်3နာရီကျော်လို့4နာရီတောင်ထိုးနေပြီ။သူတို့တငယ်ချင်းနင်းရောက်စလုံးမောပင်မဲ့နားမနေအောင်မာယာရှိရာနှစ်ဖြားကျောင်းစီကိုခီးဆက်ခဲ့ကြတယ်နဲ့နေလုံးကြီးဟာတရိပ်ရိပ်နဲ့အနောက်ဘက်တောင်တန်းတွေပေါ်မေးတင်စာပြုတ်လေပြီညနေစည်းစားဟာတဘာဝအလျောက်အလွန်ပဲလှပနေပါတယ်တောရဲ့တဘာဝဟာကြပြဆက်မှုအတွက်တော့လှပတဲ့တောကြပြတပုတ်ဖြစ်ချင်လိမ့်မယ်တောအတွင်းထဲကတားရဲ့တလေးဆန်တွေအဖိုးကတော့တောဟာကြပြမဟုတ်ဘူးတောကသူတို့အတွက်တဘာဝကပေးထားတဲ့စကြဝဠာကြီးတစ်ခုသာနိုင်ရစလူလောကကြီးလိုပါပဲအကြီးတဲ့တာရဲ့ကြီးတွေကအောင်းနေတဲ့တလိပ်ဆန်တွေကိုနိုင်ထက်စီးနေပြုတ်ချင်းကြလေတယ်။ဒါလည်းအပြစ်တော့မဆိုတာ။ငောင်းဝဲပူစာမနေတာမဟုတ်လား။မန်ခါနဲ့ဇိုနာတောင်းမော်နှစ်ဖြားเจ้าကိုရောက်တော့မောင်ကြီးပြူစာပြုတ်လိပြီ။မာယာကိုအတန်ပြုတ်လို့သူတို့နှစ်ဖြားเจ้าတွေကိုဝင်ခဲ့ကြတယ်။မာယာဟာကြောက်ဖြောင်းတဲ့တချောင်းကိုထိုးညှို့လို့စာအုပ်တအုပ်ကိုတဲကြီးမဲကြီးဖတ်ရှုနေတယ်။သူတို့ဝင်လာတာနဲ့မာယာကသူမရဲ့အနည်းစေလာရောက်ကြဖို့လက်ရခေါ်လိုက်တယ်။စာအုပ်ရဲ့စာမျက်နှာတချို့မာယာဟာအပြက်မြင်အလန့်လန့်ဖတ်ရှုနေတယ်။မာယာကစာအုပ်ထဲပါတေးုပ်ပေါ်အယုတ်စာတွေကိုမန်ခါနဲ့ဇူနော့ကိုလက်ညှိုးထောက်ပြရင်းအကိုမန်ခါဒီစာမျက်နှာကိုကြည့်။ရော့နှစ်ယောက်စလုံးတေးချာကြည့်ကြနော်။မန်ခါနဲ့ဇူနော့ဟာမာယာပေးတဲ့စာအုပ်ပါတေးုပ်ပေါ်ပကြီးတွေကိုကြည့်လိုက်ကြတယ်။ပုံထဲမှာတော့အသက်ကြီးကြီးအဖိုးသုံးယောက်ကိုနှုတ်ကိုခွဲထားတဲ့ပမာအရိတ်ထက်ဆဲထားတယ်။တဘောကတော့အဲ့ဒီတက်ကြီးရုပ်ကိုသုံးဦးရဲ့ကိုယ်ပေါ်မှာမကောင်းတဲ့မိစ္ဆာတွေဝင်းရောက်ပူကပ်နေတာကိုဆိုလိုဟန်တူတယ်။အဲ့ဒီအဖိုးကိုသုံးဟာအစာရေစာတွေကိုခိုးဝဲယူနေစားတောက်နေတဲ့ပုံ။ပြီးတော့အဖိုးကိုသုံးယောက်ကိုယ်ပေါ်ကမိစ္ဆာကိုယ်ပေါ်ဟာအဖိုးကိုသုံးယောက်ကိုစွန့်ခွာလို့မိသားစုဝင်များထံထပ်မံပူကပ်လာတဲ့ပုံ။ဆုံးခွာခံရတဲ့အဖိုးကိုသုံးယောက်ဟာရုတ်တရက်အကြောဆွဲကလဲကြတည်ဆိုးနေတဲ့ပုံအဖိုးကိုသုံးယောက်ရဲ့မိသားစုဝင်တွေကနေတဆင့်လူအများအပြားထံမိစ္ဆာကိုပွားတွေကဝင်းရောက်ပုကတ်တက်ဖြက်စားတောက်နေတဲ့ပုံတွေကိုဇက်တိုက်မြင်တွေ့နေရပါတယ်ပုံရဲ့အဆုံးသတ်မှာတော့တရွာလုံးပေါ်မိစ္ဆာကြီးကအနာယူစိုးမိုးထားတဲ့ပုံကိုကွက်ကွက်ကွင်းကွင်းဖော်ပြထားတယ်ဟင်ဒါတို့ရကဖြစ်စင်နဲ့တူနေပါရောလားဒါဆိုမိစ္ဆာကိုပွားတွေကအဖိုးသုံးယောက်ကနေတဆင့်အဲ့ဒီအိမ်တွေကမိသားစုတွေကိုဆက်ပြီးဝမ်းမြောက်ကြမယ်ပေါ့ဟာခောက်ကုန်ပြီဟုတ်တယ်ဗကြီးကအချိန်ကာလတစ်ခုတည်းကိုပဲညှို့ပြနေတယ်ကိုပုံတွေကိုအသေးချာကြည့်မယ်ဆိုရင်နေလုံးကအနောက်ဘက်တောင်တန်းတွေအောက်ဝင်လို့ဝင်စေအချိန်ကိုပြတတ်ထားတယ်မှန်ပါတယ်တရုတ်ဖော်ပုံတွေအားလုံးရဲ့တူညီတဲ့အချက်ကနေလုံးဟာတောင်တန်းတွေရဲ့အနောက်စီတဝက်မြဝင်းစာပြုတ်နေခြင်းကိုပြသထားတယ်။
ไม่ใช่สัวตัวกูว่ามายาตั้งมาปีสุกเลยอะไม่เจนนี่ละอากูรู้เลยจ้ามาบ้าแต่ยาลงหัวตั้งเป็นเมลูตัวจ้องว่าบ้าเลยอะไรตัวมาอะไรหล่อลงไหนเนี่ยเช่นนี้ทุกคนแต่จะเอาไปใส่ท้าลูกเองแต่บอกว่าเราไม่อยากรู้ตัวสิ่งนี้บ้าอะไรกูถ้าส่วนตัวกูรู้เป็นลูกไหนนี่จ้ามาเลยมายานี่แล้วก็จะคุยเราไม่อยากมาชิมาบ้านอ๋อชิมาเลยกูอะไรตัวจะมาปูบ้านเนี่ย มายาลูกเช่นมีว่าดีเลยมายาลูกว่ามากะเท่าที่ผู้แก่ขนาดใหญ่เลยอพยพต้องยากูแต่เนี่ยมาตีแต่ควายทายาเลยไหมมีด้าซุนเนี่ยดูท่าลมมันพี่ดองอพยพต้องยากูอัตตาดิโอมายาก็จะส่วนต่างเกิดยามาไปน้าซุนอพยพต้องยากูอัตตาโกมียาเกย์นามะไม่สาธิตเสียกูบัวเลยมาเปียบว่าเต้าถึงตามยาเลยไหมกูที่เราเล่ากันเลย ตัวลูกก็หมดด้วยป่ะมายาก็สั่งลูกขึ้นพี่ว่ากูมายาอยากสก้าโซมาโรมาข้าหาซูนาโอไปรู้ตัวพ่อยาตัวเล็กสุดเลยตอนนี้เนี่ยจีนอยู่ในจีไรเดซูนาการอแต่พี่งูพูดกันเนี่ยมั่งเท่ากันแต่แต่ไหนมาเลยจะเอากางซองนี้แล้วโซมาโรทีนี้แล้วงูไปสั่งลูกจ่ายอยู่ป่ะเนื้อมายาอพยพต้องยากกว่าไปดูเลยมายาก็ พ่อต้องยังเห็นเนื้อเมรุโกที่เอาชีเยียวยาไรเดอะไรก็โซน่าเล่นยังกะแต่ต้องทายอะไรไม่ได้ป้าพ่อโซน่ะเข้าลามายาเดมายาเจอเรื่องเนื้อเมรุได้มาพ่อโซน่ะเนื้อเมปานี่ยังเข้าละพ่อโซน่ะสุระนี่แล้วโน่ยังพ่อโซน่ะฮะนี่แล้วโน่เนี่ยช่างไว้ทุกคนมาดูนี่เดพ่อโซน่ะโง นี่แล้วหนูอภัยเอโกจีฮับจู้จู้ทาร์เลยนี่แล้วหนูช่างอะไรมีด้าสู้เงินเลยสู้เป้าเนื้อทั้งจ่าเลยมีด้าสู้ต้องสู้ชีวีผู้สูงอะไรมากะตาต้องยังชีผู้สูงอะไรเอ็งเอาโกซีจ้าจ้าเลยตาต้องยังโกแต่ชาตัวเนี่ยสิเปล่าไม่สิเวตัวเย่เจ็บเจ็บเนี่ยช่างว่าดูเนี่ยมาเอ็งเนี่ยสาวลูกสิเวตัวดูเนี่ยจ้าสิเลยก็ยังเนี่ยกูเนี่ยจ้าละนี่แล้วยังอภักกะ ผู้สูงอายุเงี้ยทรงตาสก้าผู้สูงอายุนี่แล้วเนี่ยสูอภัพปะกะอภัยยิ่งต่อเลยพาไปเบียบเบียวนี่แล้วฮะอภัพผู้สูงอายุตัววิปุสุมาไม่เลยอุนี่แล้วงาเราอภัพผู้สูงอายุตามแม่พี่น่าเรื่องลูกไปเอาไม่นี่เลยไหมที่ด้วยเจ้ามือลูกสูน่ะฮะนี่แล้วด้วยส่วนตัวแค่เลยแม่ค่ะงานนี่แล้วด้วยยังงูส่วนเองนั่นเสียมายา ยูเซียชีระยูบีต่อจ้าสุระมายาหาซูน่าเย่ล้อสมุจ้าตัวมายูเซียชีระพิสิริโกยูบีเอ็กเทเทไรกันอ้าวเราเทท้าบีบีต่อจ้าอยู่ไหมกิโลเน่มาค่าซูน่าเน่นั่นเสียมายารู้ฮะนับชาเจ้าเงินในทั่วโลกแต่เอากูเสียละแค่จ้าบาร์เลยมินเน่นั่นเสียละอุจ้ามารอตัวรู้ว่าเว็บบริษัทกูเนี่ยกูอยากละแค่จ้าบีแต่เป็นแม่เว็บบริษัทเนี่ย ตัวรู้ทุกข์ไปไหนน้องมันเข้าบุ๋มมาค้าเนี่ยสูน่ารู้ท่องท่าเลยตัวก็ยังท่องเจ้ามากายอาชีพเรื่องมีเนี่ยจ้าเลยตัวอู่ตัวอีเนี่ยเจ้าแรงงานยืดด้วยเนี่ยจ้าชาเลยตัวรู้รอดเลยแต่น้าเสียงก็หนีรอดเลยแต่กองซานน่ะกองซานตัวก็ท่องเจ้ากันเนี่ยรู้เจ้าหุ่นปลุยรู้รอดชีเลยแต่เมื่อเอริตตัวว่ามีหาโอ้สุไลแต่ยังอยู่ยังตัวรู้ยังตัวบอกว่าตัวรู้อันนี้เนี่ยเขาลูรีโก้ลงวายยังมือมือหน่อง ตัวรู้ด้วยต้องเชื่อว่าอยากลาเขาจ้าไปชัวร์ปะก็ทุนยิ่งใจเลยไม่อยากเปียกๆก็มีด้วยนี่อ่ะไปเช่นอะไรเนี่ยคนไหนหัวใจเราตาเสียวไหมมาอย่าฮะตัวมาเออุจาเป็นลมเหม็ดดาวเหม็ดเจ๊อพ่อต้องยังเสียเนี่ยพ่อเตยขวาทบปวดด้วยมาค้าเนี่ยสุนัขก็ตีชาเอ็งจะลองไปวุ่นต้องอะไรเดี๋ยวพ่อต้องยังกูเตียนี่มาสู้ทายาไม่ก็ มายาโก้พ่อเตยเนี่ยมูตีแต่เอ็งจะลงไปโมก้าไปอีกเดียวแต่พี่ก้องเสียมันลงสุนัขมาค่ะช่วยเอาเงินซากะเอ็กิฮะก็ต้องจุกันไรเปล่าเจเลเจเลลงเล่นลงจงเนี่ยเลยมันข้าวสุนัขก็เจียนจุไรเดตัวรู้อยู่ว่าเอเดรุไรเต้กูนายหมดว่าตีแต่ซาลูทาร์เอ็กิฮะเจ้าเอ็งนี่จะลงสิเลยเอริเอ็นยาช่วยเอเชียพี่เอาเงินซามา ที่แต่สาวเราไปทำจริงไม่ใช่ป่ะเลยที่เนี่ยเอาไว้รอเลยเจ้าแทบจะซีเอาไว้รอเลยไรเอริเอกิฮามาตาเตลิชิเอ
အခုခါမှာတော့အဲ့ဒီဂီဟာလေးကအားလက်နေတယ်။ဒါကြောင့်မို့လို့လေဇူနာဟာအဲ့ဒီအဲ့ဂီဟာကိုနက်စရာကိုအသုံးပြုဖို့အကြံပြုလိုက်တယ်။မာခါလည်းအဲ့ဒီလိုသဘောရှိရာကြောင့်အဲ့ဂီဟာကိုမာယာအသုံးပြုနိုင်မှုခွင့်ပြုလိုက်တယ်။မာယာကိုသူတို့နှစ်ယောက်အဲ့ဂီဟာစီပို့ဆောင်ထားခဲ့ပြီးရွာထဲကအဖိုးကိုသုံးယောက်ကိုခေါ်ဆောင်မှုအတွက်မုတ်ဆိုးကြော်တွေကိုစုဝပြန်တယ်။အဲ့နောက်တကွဲတပြားစီနေထိုင်ကြတဲ့အဖိုးကိုသုံးယောက်စီကိုလူခွဲလွှတ်လိုက်တယ်။ဇူနာကိုနီလန်းတို့အဖိုးဖိုးဆိုတဲ့ကိုအခေါ်လွှတ်လိုက်ကြပြီ။မာရန်နဲ့ဖိုးစီကိုတော့ကျန်းတဲ့အဖိုးကိုနှစ်ယောက်ကိုအပါခေါ်လာခဲ့ဖို့လွှတ်လိုက်တယ်။မာခါဟာစီစဉ်ပေးစရာရှိရာတွေကိုစီစဉ်ပြီးတဲ့နောက်မှာတော့မဆုံးငယ်၅ဦးကိုလက်နဲ့အပြည့်အစုံယူစေပြီးရွာအဝင်ဆက်ကဧကရာစီကိုခေါ်ဆောင်သွားလိမ့်တယ်။မာယာလိုအပ်တာတွေကိုကုညီလောက်ကန်ပေးနိုင်ဖို့နဲ့လူနာအဖိုးကို၃ယောက်ထမပြေးသွားနိုင်အောင်လုံခြုံရေးကိုကြိုယူထားခဲ့ကြတယ်။မာယာဟာအဲ့ဒီဟာအတွင်းထဲမှာအလုရှုပ်နေပြီးကြောက်ဖြောင်းတာတွေထူးညိတာဖုတ်သေးရထမပြေးနိုင်အောင်စီးချတာနတ်ဖျားเจ้าကရေစီပလင်းတွေကိုအရန်သိချထားတာမန်းနန်းစားတဲ့ရေးသားချင်းနဲ့တဆိတ်နှိမ့်နေတဲ့အသက်သွင်းနဲ့ချီမန်းငွေကျိုးတွေကိုကြိုတင်ပြစင်ပြီးတော့ပြုတ်ဝဲတမရတွေကိုအကုန်စင်လှုပ်ထားလိုက်တယ်မန်းခါနဲ့မုတ်ဆိုးငယ်တွေရောက်လာတဲ့အခါမှာတော့အဲ့ဒီဟာရဲ့အပြင်းပြင်းမျက်နှာစာမှာလဲနက်စရာမာယာရဲ့အယံအတဂါတာစာရက်တွေကိုနေရအနှက်လိုက်ကပ်လိုက်တယ်။မကြခင်မှာပဲအဲ့ဒီဟာအတွင်းကနေမွေးအီအီရှိတဲ့အမွှင်းတိုင်ရနှန်းကလွှဲပြန်လာခဲ့တယ်။ခက်မြင့်မြင့်တက်တာစပွဲတစ်လုံးပေါ်မှာမာယာဟာအမွှင်းတိုင်နဲ့ကြောက်ဖြောင်းတိုင်တွေကိုစီတဲထွန်းညီထားလိုက်တယ်။မာယာဟာအဲ့ဒီစပွဲလေးကိုမျက်နှာမူလို့ငြိမ်သက်စွာနဲ့သူ့မရဲ့စိတ်ဆွဲအိမ်ကိုပုံမထက်မြက်လာစေဖို့ကာတာမန္နန်ကိုခတ်ဖွားဖွားလည်းရွတ်ဆိုနေတယ်။တိတ်မကြခင်မှာပဲမာရင်နဲ့ဘူစီတို့အဖွဲ့ဟာအဖိုးကိုတယောက်ချင်းစီကိုအတီးတီးခေါ်ဆောင်လာခဲ့ကြတယ်။အဖိုးအိုတွေကမလိုက်လို့လို့အတီးရုန်းကန်နေကြတယ်။ဒါပေမဲ့ရွာလူကြီးရဲ့အမိန့်နဲ့မာရင်နဲ့ဘူစီတို့ဟာအဖိုးအိုတွေကိုတရက်ခေါင်လို့ကြုတ်တုတ်ခေါ်ဆောင်လာခဲ့ကြတယ်။အသက်80ကျော်80နီးပါးအဖိုးအိုတွေဟာတေးကွေပိန်လီကြပေမဲ့တမ်းမစွာရုန်းကန်နေကြတာကတော့အံ့ဩဝင်ရပါပဲ။အရွယ်နဲ့မလိုက်အောင်တမ်းမကြတယ်။ဘေးမှာထိမ့်သိမ်းခေါ်ဆောင်လာခဲ့ကြတဲ့လူငယ်တွေတောင်အတော့ကတိကလင်နိုင်လာတယ်။မာယာဟာရောက်လာကြတဲ့အဲ့ဒီအဖိုးကိုနှစ်ယောက်ကိုသူမစီးချထားတဲ့စောင်းဝိုင်းအတွင်းထဲမှာထိုင်စေတယ်။ကြိုတင်စီမံထားတဲ့အတိုင်းပဲအဖိုးအိုတွေကိုမှလုံရှားနိုင်အောင်ကြိုတုပ်ထားခိုင်းတယ်။မခါဟာရောက်မလာသေးတဲ့ဇူနာအတွက်စိတ်ပူသွားတယ်။မာယာမင်းလမ်းမှာဇူနာကိုမတွေ့ခဲ့ဘူးလားဒီကောင်ဖိုးဆိုတာကိုသွားခေါ်မယ်ဆိုပြီးပေါ့မလာသေးဘူးအေးပါဒီကောင်ငှက်ရှာထွက်သွားတာပဲဘာလို့များနောက်ကျနေပါလဲတခုတ်ခုတ်များဖြစ်နေသလားမသိဒါမှမဟုတ်ဦးစောကန်ကညီကို၃ယောက်ကများကလန်ကဆန်လုံးမရောလားမခါပြေးမှုတာကလည်းအဲ့ဒါပဲသူသိထားတဲ့ဇော်ရှိဇော်လန်ဇော်ကန်ကညီကို၃ယောက်ဟာသူတို့ရဲ့အဖဖြစ်သူကိုထဲမပေးနိုင်ဘူးလို့ညှင်းဆုံနေလို့ဇူနာတရားအခက်တွေ့နေသလားမဆိုနိုင်။သူတို့ညီအကို၃ယောက်မှာအငယ်ဆုံးဖြစ်တဲ့ဦးစော်ကန်တယောက်သာလူမှုရေးနားလည်ပြီးတော့ကျန်တဲ့အကို၂ယောက်ကဘူးကလန်လူ့ဘဝစာတွေ။ဇူနာရဲ့ချစ်သူနီလန်းတော်ဇူနာနဲ့ချစ်သူမဖြစ်ခင်ကဘူးကလန်မလေးတယောက်ပဲမဟုတ်လား။အဲ့လိုမာခတီဗီစိတ်ပူနေတဲ့အချိန်မှာပဲသူတို့စီအောင်မင်းကလေးတယောက်ကတုတ်ကရက်ပြေးလာတယ်။မင်းကလေးကိုအနီးကပ်မြင်လိုက်ရတော့မှနီလန်းဖြစ်နေကြမခါတိလိုက်ရတယ်။ဟဲ့ဟဲ့နီလန်းဘာဖြစ်လာတာလဲ။နီလန်းဟာဒုံဆိုင်ပြေးလာရတာကြောင့်မောဟိုင်းနေရှာတယ်။သူမဟာလာခဲ့တဲ့လမ်းပေါ်လမ်းညှို့ထုတ်ပြရင်။အိမ်မဇွန်နာနဲ့ငါဦးကြီးနှစ်ယောက်ပြဿနာတက်နေကြတယ်။အဖတော့ပြစ်လဲအောင်ဖြန့်ဖြန့်နေတာပဲ။အခုဦးကြီးနှစ်ယောက်ရဲ့တားသမီးတွေပါပတ်ဝန်းလာကြပြီ။ဒုတ်လိုက်ဓာတ်တွေကန်ကုန်ကြပြီ။အဲ့ဒါရွာလူကြီးကိုယ်တိုင်လာရှိမှဖြစ်တော့မယ်ဘီနာကမာရင်နဲ့ပိုစီဒေါသဖြစ်သွားတယ်ဇူနာဟာသူ့ရဲ့ချစ်တဲ့ငယ်ချင်းမဟုတ်လားမာရင်ကသူ့ရဲ့တနတ်ကိုဆွဲယူပြီးတော့ဒါတသက်မဲ့ဆောင်ရတာပဲရွာလူကြီးရဲ့အမေကိုဖိဆက်နောက်ကမခါရငါငြိမ်မခံနိုင်ဘူးမင်းနေရဲ့ငါနဲ့ပိုစီနီလန်းတို့ရဲ့အိမ်ကိုလက်သွားမယ်စကားနဲ့ပြောရင်ရပေါ့မင်းရလို့ကတော့ငါအဆုံးမဆုံးနဲ့မာရင်ဒေါသဖြစ်မဲ့ဆိုလဲဖြစ်စရာဥဇော်ရှင်နဲ့ဥဇော်လွန်းတို့ညီကိုနှစ်ယောက်ဟာအမြဲကန့်လန့်တိုက်တဲ့ကြတဲ့သူတွေအခုကိစ္စကလည်း
ลังเงยอยู่เตยอยู่ลงเยอะจีตัวลุงเงยรู้ยากนี่มันน่ะยำอาอาตัวข้อสายจูซาลูกกันนี่จ้าเรื่องเขาละถ้าเจ้าไม่ดรอตาทันนี่ละมาค่ะไม่ตัวยิ่งเจตนาจีเจตมาโกจูตินี่รู้จะบุปผาหน้าบุมาเสียจริงซะมาเนี่ยไม่เอ้แก่ๆมีเนี่ยบุษจีมาเนี่ยแก่จ้าไม่เอากูไปกูเลยจ้างานนี้แล้วน่ะเลิกตัวเลยไหมไม่เอ้มาค่ะยังไม่งอมันยิ่งใส่เยี่ยช่า ตัวก้ามาชาลูจิโอมาเลซายเจเนลูริกาบาชาลูจิเตย์อาณาโกตัวดูเส้นจารอมเองแต่เจ้ามายังเขาเนี่ยไรเด้แต่เป็นแม่มายาก้ามีตั้งยังเจงานนี้แกสูนี่แกว่าไหมแต่เป็นแม่ไม่ที่เอาเทโรแลมตัวเนี่ยปุ๊ซีเนี่ยลุงเงี้ยมุสุเนี่ยกูขอตัวมาค่ะเลยมายังเจ้าปีเด็ดได้ปุ๊ซีเนี่ยลุงเงี้ยเนี่ยกูขอลูนี่แหละน่ากูไล่ตัวแค่เลย นี่แหละไอ้วัยในสี่เจ้าเด็กค่ะสูน่าเนี่ยมุสุเงงายเอากระตับแพะอุโสชินุเซมิวอัตตาอุ้งเงาตับแพะเต็มมาในใจเลยเชนิโกมิวด้วยใจอะไรอุโสชินุก็ถูกจ่าเล่นในมิวส่งก็สังทาบีโบโซนั่งก็ทำมือไปไหนมือลุ่นยิ่งส่งในใจเลยมาค่ะเฮ้ยเชลัยจ้าเซียจ้าบาปเพื่อในใจอะไรอาลงหาลูมิวสุก้องส่งยังอัตตาอุ้งจ่าเลยอะไรค่ะ มิโอยินเนี่ยเป็นยังไงตัวนี้แต่ตัวแค่เลยมาค่ะนักป่ามุสุรีเนี่ยดูดูอพยพนับไปจ้าสิเจ้าเหมือนที่จีซอนเอาเงินมาเลยอาลงอ่ะมาค่ะก็เนี่ยเชฟไปเลยจ้าเลยนับพ่ออพยพเพียงเพียงนี้เลยนี่เลยอย่าพักแค่มาค่ะเอเชียอุทัลอะไรอุลิเชฟจ้าว่าไม่ยาลุยอคบเชิดอ่ะอุลิรู้ปะกะอพ่อเทพีบุลลูกไปไหมไม่รู้เลยอ่ะจุดตรงนี้สุลุกเจตนาได้จ้าละวะ อุลิรุยพักแค่อัตตาเลยจีบาบีตัวนี้เนี่ยบาปเจ้ามือมาจุนอัตตาเจริญมีชีวะไว้เนี่ยยาสูบไอ้ตาตีเอ็กตีเอาลูกโจดอบีคอมเมนสุรอโกจิรุยาลงมาตัวบอมดูเออพ่อเทมเป้บุลุนยิ่งจ้าบาร์เลยอุลิยาบีเลสินลูกสูน่ากูมีบาร์เลยงั้นเราพ่อพาลูกโจดอบคอมมาเลยสุรอไม่รู้สูน่างั้นมาเต็มแต่ยาลูกจีไม่เมลูกเพี้ยนี่เลยกว่า เอริมาอุลัยอโกจิรุยาเลยอพ่อโจโต้คอมเมสุยมาเทบุสุบีจะดีเพียงยิ่งสุใจสุนันเนี่ยพัฒนาพิจารณาสุวารอกเวอุลัยเลยเอริกิสาวเตจินิวาเลยพี่นายเมสุยพี่บีบากเวมาค่ะก้าอุโซกเย่เต็มเนี่ยเลี้ยบแต่เมโกเนี่ยก็มาพิเกะเจ้าดีทารุโกกายสังทารีอุโซชินุลุซุโอคัดเนี่ยมีนาทานเนี่ยจิไลเต เอริจิโออาลงงานน่าเลยจ้าเลยชาลูจิฮะตัวลูมิวสุยอาข่าวเชิดเลยแต่นี่พี่ว่าเนาะชาวเอ็ปยินดีบ้างถ้าเจ้าเลยการสั่งทารีถูกด่าเล่นนัดเดียวพี่สิลุชาเลยจ้าเลยเอริข้าจะมาเมื่อก้าฮะตีจีแค่ยานเลยเลยแต่เนี่ยขับเจ็บเจ็บอยู่ไรเดี๋ยวบุษรุ่งเหยื่อกูมาชาวดูข้าไปแม่ไม่สาสุยกูวะพ่อเตยวิบุนี่เลยตัวลูกกูบอกว่าพ่อเตยเอาข้าไปบุ นั่นเสียข้อลุ้นอะไรเจ็บเชิดเลยโจโต้ยาเลยตัวว่าพ่อเตยวิ่งปุ๊กกันนี่เดี๋ยวปุ๊กสุนะฮะตามแม่นูเรทักกูปุ๊กวิ่งตามมาแล้วเว้ยพังก็ลาเรนแล้วมาทับยิงโจโต้ปุ๊กวิ่งเข้าไปมาสวยลูกโจโต้ขอแค่บุญนั่นเสียกูรังอ่ะไม่ปีกเลยละขมยาลุยอ่ะพ่อปุ๊กสุนะมาพ่อเตยกันนี่วิสุระขมยาลุยตีใจละเฮ้ฮะโอ้ใช่ไหมมั้งล่ะมาค่ะฮะ ผู้สูงเนี่ยในไทยเนี่ยเองว่าก็อัตราสิบจุดหกทาร์เรมันเนี่ยสายว่าเลยกูเลี้ยงทุบยาไหลเดเนี่ยเสียเย่แต่เสียตาเสียงสายว่าเลยกูจีไรมีเจ้าหนุ่มแม่นนี่เออะไรเอริเอเนี่ยมาพ่อเตยชินิโลเวเฮ้เข้าไปเย่ทุสันไหลด่ะโอ้ที่เกี่ยวมาละเข้าเตยเข้าเตยสักกูว่าเลยอะแม่นนี่ว่าอย่างละ อาลงอ่ะคุ้มมาเป็นน้าเลยแล้วแข่งจ้าเลยไอ้ลูกเว้ยแม่นั่นนี่เนี่ยสักกูเลยก็ทาร์เลยไอ้เนี่ยโอเลยไม่ยัดเดียโคจิเนจ้าเลยนั่นเสียเปล่าเลยพ่อเตียเนี่ยสนานนายเอาไปมาส่วนจี้ยาเลยอ่ะคุ้มเจ้าเสียมันรู้เดียวตัวส่วนจี้มันอะไรกันเจ้าดูตัวนั่นเสียสิขอตัวยังไงแกผู้สูงอายุเท่าปีวะอุ้ยจะเชื่อเลยแม่ก็เชื่อเปล่าเลยน้าเลยตัวละก็จะเจ้า ลูมิโอสุก้าวสังอ่ะไม่เป็นนี่เลยสุรอกมันยิ่งตาร้องเอ็งเนี่ยผู้สูงอายุวิ่งขวบเปลี่ยนไรจ้าเลยแต่ว่าแม่ตัวเอ็งเนี่ยเหมือนแม่เรา
အဲ့ဒီအင်ရခေါမိုးပေါ်ကနေငါစိုးတကောင်ကတကိကိတကိကိမိသားကိုပြုတ်ကရွာအလဲစီကိုပြန်ထွက်သွားတာကိုအားလုံးကမြင်တွေ့လိုက်ရတယ်။အဲ့ဒီအတန်းနဲ့မရှိမနှောင်းပါပဲ။အိမ်လေးကနေဘုံကနေလဲကြတဲ့ညီထွက်ပေါ်လာခဲ့တယ်။ဦးစော်ရှင်းတဲ့အတူမခအိမ်ထဲကိုပြင်ဝင်ကြည့်လိုက်တယ်။အိမ်ရဲ့ကျဲမြေပေါ်မှာအရိုးပေါ်အရေးတယုံညတဲ့အလန်းကောင်မျိုးသူတို့တအံ့တအော်မြင်တွေ့လိုက်ရတယ်။ဘိုးစိုးရဟအသက်မရှိတော့ဘိုးစိုးရတည်ဆုံးနေတဲ့ပုံကအလွန်ထူးဆန်းလာတယ်။အခုလည်းငယ်တည်သူနဲ့မတူလူငယ်တဲ့လာအနေငယ်ကတည်ဆုံးနေတဲ့အလန်းကောင်ပေါ်မှာ၆တယောက်နေပါတယ်။ဖောက်သေးကဘိုးစိုးရရှိသည်မအစင်နှစ်တွေကိုဝါမျိုးစားတောင်းသွားခဲ့တဲ့ပုံပဲ။မကလည်းစိတ်မတက်မသားနဲ့ဘိုးစိုးရတည်ဆုံးသွားတာကြုတ်တကယ်ပဲစိတ်မကောင်းပါဘူး။ရွာရဲလူတယောက်မိစ္ဆာလက်ချက်ကြောင့်တည်ရတိုင်းကျောက်ရင်ကိုတူနဲ့ထုနဲ့တလို့နာကျင်ရပါတယ်။ကျောက်တစ်ခုပြောချင်တာရှိတယ်။အဲ့ဒါတော့နောက်တစ်ခါအခုလိုဖြစ်ခင်။ကွာဝတ်မထားကြပါနဲ့။ဖုတ်သေးရဲ့ပူကတ်ခရရသူရှင်။ကျောက်စီကိုအမြန်အကြောင်းကြပါ။နတ်စီကအပူကတ်ခရရသူရဲ့အသက်ကိုရအောင်ကဲပြီးပါမို့။ကျောက်တို့အချိန်မီသိဖို့လိုအပ်ပါတယ်။ကဲဘိုးဆိုတော်ကဒီကနေ့ညပဲအာချင်းမိတချို့လိုက်ကြပါသူကျိုးစိတ်ကိုလူအများကြီးလိုက်ပါမသွားကြပါနဲ့တက်နိုင်သမျှအကျေယုံပါလို့ပဲကြုံမြတ်တာရက်ခတ်ကြပါလေမနေ့ပြန်နတ်ဆရာနဲ့အတူတူဘိုးစုံနဲ့အတွက်စူတောင်းမွေးလုပ်ပေးပါမယ်အခုတော့ကျုပ်တို့ကိုပြောင်းဝင်ပြုတ်ပါအောင်မခါမှားစရာရှိတော်တွေကိုမှားကြပြီးမာယာရှိရာရွာအဝင်ကဧကေဟာအင်ကြီးစီကိုပြန်မို့တော့သူ့လူတွေနဲ့ဇိုးနာကိုခေါ်လိုက်တယ်ဇိုးနာကနီလန်းနဲ့စကားပြောနေတယ်နီလာနင်ညဘက်ဘဲမှမထွက်နဲ့တော့နင်သာတခုခုဖြစ်ငါရင်ကျိုးရလိမ့်မယ်နီလာမနေ့ကျရင်ငါစောစောလာပြီနင်အဖနဲ့ဦးကြီးတို့ကိုတောင်းမှမှာပဲအခုတော့ငါသွားတော့မယ်နော်အင်းမငါဘဲမှမသွားပါဘူးနီလာကိုကိုကိုဂယုဆိုင်နော်မိစားဆိုကအခုဆိုရင်တနေ့ထက်တနေ့ပို့ပြီးအစွဲထက်နေပြီဟာနင်သာငါထက်ပို့ပြီးဂယုဆိုင်ပါတယောက်နဲ့တယောက်အစိုးရင်ပို့နေကြတော့ပြောမဆိုးနိုင်တော့ဘူးရွာလူကြီးမခထွက်သွားတော့မှပဲစကားဆောက်ဖြတ်လို့ဇိုးနာခမကတော့ကြိုလိုက်သွားခဲ့ရှာတယ်မခရဲ့စိတ်ထဲမှာတော့မိစ္ဆာဆိုးရဲ့ကိုပွားသေးဟာဘသူစီထက်မှပူကပ်သွားလိုက်ပြီလေလို့စိတ်ထိတ်နေရှာတယ်နောက်ထပ်ရွာထဲကဘဲသူဘဲဝါအိမ်ကိုသူတို့နှောင်ကျိုးတဲဖို့သွားရလိုက်အောင်မလဲမနေ့ဝေလီဝေလင်းအချိန်ဧကီဟာရဲ့ဝင်းပေါက်တကောက်ပွင့်လာခဲ့တယ်။မာယာတရင်တရာနဲ့ထွက်လာတယ်။မာယာကိုကြည့်ရတာအာအင်တွေဆက်ရုပ်လာတဲ့ပုံပဲ။ဝရဏကလက်တန်းကိုအပြုကင်နိုင်ရင်အဖိုးနှစ်ယောက်ရဲ့အသက်ကိုကယ်လိုက်နိုင်ပြီ။အိမ်ထဲဝင်ပြီးအဖိုးတို့ကိုပြုစုပေးလိုက်ပါအောင်။မာခမာယာရှိကိုအပြေးသွားလို့လဲကျလူမတက်ဖြစ်နေတဲ့မာယာကိုဘေးကနေပွေဖက်တွဲကူပေးလိုက်တယ်။မာယာမင်းရဲ့မျက်နှာအားမရှိတော့တလို့ဖွဲ့ဖက်ဖြူဟုန်နေပါလားလာလာဟိုကခုန်တဲ့လေပေါ်ခဏထားလိုက်နာအခုကိုအားပြုတာမခကမာယာကိုတီယူတီယာနဲ့တွဲခေါ်လို့ခုန်တဲ့လေပေါ်ထိုက်စေတယ်ပြီးတော့မာယာကိုသူ့ရဲ့ရင်မြေမှာလဲလျောင်းပိတ်ဆက်စီလိုက်တယ်မိစားရဲ့ကိုဝါတွေကအရင်ကထက်ကိုပို့ပြီးတန်မာလာကြပြီအခုသူတို့ငရေပို့ဖို့ဆိုတာလွယ်ပေမဲ့သူတို့ပူကတ်ထားချေခံနေရတဲ့အဖိုးတို့ရဲ့အသက်ကိုထိခိုက်မှာဆိုတော့မာယာအပင်မခံလိုက်တယ်။ခုတော့ပင်မရကြုံနေပါတယ်။အဖိုးနှစ်ယောက်လုံးရဲ့အသက်ကိုပြောင်းနှံလိုက်ပြီ။မာယာကျင်းတဲ့ကိုဝမ်းသာလိုက်တာမာယာရဲ့။မာယာကလငန်းရွာအတွက်တကယ်ကိုအားထားရတဲ့နတ်ဆရာမလေးပါ။အော်အဖိုးရွာထဲမှာဘာထူးသေးလဲ။ညာအဖိုးဆုံနေတော့အိမ်ကနေပြတ်လာတော့ရွာလေကကောင်းငင်မှာငှက်ဆိုးတွေတော်တော်များများပြန့်ဝင်းနေရကိုမြင်ခဲ့ရတယ်မယားတအောင်လို့ကြတော့ငှက်ဆိုးတွေကရွာအနောက်ဘက်ကိုတချို့ရွာအရှိဖျားစီကိုတချို့ဖြန့်ခွဲပြီးပြန်သွားကြတယ်အန်ဩစရာကငှက်ဆိုးတွေကဘယ်ရဘယ်လိုလာကြတယ်လဲမသိရတလို့ဘယ်မှာနောက်ဆုံးပြန့်ဝင်းကြတယ်လဲဆိုတော့ကိုဘယ်သူကမှတိတိကျကျမသိရအောင်ရွာကိုလုံခြုံရေးယူထားတဲ့ဘိုးစုတို့လူငယ်မုတ်ဆိုးတွေမာရင်တို့ကဲလဲမုတ်ဆိုးတွေလေအထေရှာမတွေ့ကြဘူးသူတို့တနေရရမှခိုအောင်နေကြတဲ့ပုံပဲ
kén lẹ phơi à lúng nghe một số tiêu cả biếu là rồi mà nay nhà ngã số rồi à bù nhà này đấy ý đã số ý ngã số rồi đấy à mà nay nhà bà này số ý bên nhà xin này bị lẹ à cô tê là ở đâu rồi cô lên mà mới lại buồn bà lẹ mà nhà tê chuyện rồi là học thế cô đã ý gì đấy ai đi một số người ở khu khỏi mới bị bà là mà cả hả mà như vậy thì phải một số người ở khu lo lại đấy Maya garo, are you talabi eggy hat is your wing a kerry? Maya petalareka, do my letema. Nepiaro, you are a mishi saoku casan la kerry. Maya ga, Samina to call Lalon Shabu Labi. Dima jigo. Did the opo, Pajia, do yam yonigo, no biara? Gong him, no meru, Mila. Era mesa so a pansetaro go worry way.Through a tayalong or takai chimomo. Gong in an is why an a chuckle. May a diddy shiny jarali. Though yam yong nijai. Eri pachi the yo port out the way. Do you along a luri see your puka one or jarama ago yet? Don't come away. A chain of meat and gong away. A call low like that lung and net doodle. My ye the penny palare. Eri lunga go mimia jidia camaro. Demia meninia sadri raja.看来我们没有无法哦。哎你啊真的来给家了。不是那么因为不够给了你了。因为你啊你。我没有一个那些老朋友的变得老了对了要了安好的。哦大妈没有安慰你啊你。不都妈妈表明。明天你啊就要来告你嘛。哎你啊对苏来一边来变完你了够太对了嘛呗。谁啊妈因为真的表表来着吧。也不必过。今年地价爆，没啥手机啊！阿哥罗两个月过打开倒没？阿哥罗了，说的呀，一年嘛给他的先三月份过变十几块。地价嘞，没啥过娃的阿龙，你也有他比你老比？咦，他说阿哥罗没啥手，不如你怎么来买呀？没啥买阿罗过，来啥来倒一包？多啊，路东阿哥跑地也不个呗，买阿哥阿龙哪里去阿哩？玛雅个爱的东亚国，跑到伊那个路面上孤单别扭了。没啥玛雅没管嘛，都要让我多看别个阿瓜吃西门尼个阿婆，都讲啊屋里了看别个。玛雅没啥个什么别话不？大妹妹，拿双戴冠的裤子在哪里个？咦，拿双戴冠，好啦玛雅，不如戴冠嘞。玛雅哈，阿威嘛年龄样嘞。你没拍到我眼毛耶？这谁靠靠了？啊？不来得明显。这谁靠靠了？阿爸是地高了的老板呗喏。阿爸是你是对面嘛咯？这谁靠靠了几年？没啥那说过，不如奶奶家么来说啦。不来得家扫描阿爸拿钱比家包喏。阿前辈们拿钱阿爸给家了，不来得里的乌金是哟。接住土白的是的咯。三月四号，贝贝忙得来了，接触土白的西瓜来些。第三天的我第三贝贝来都搞了这么多苦命没吃饱嘞。不来得伢阿龙妹，刚刚见表兄弟这么亲热个，阿生他屋里把啥人家把这些。